ချမ်းပြည်နယ်မြောက်ပိုင်းမှာကြုံနေရတဲ့စစ်ပွဲတွေအပါအဝင်စစ်ကောင်စီတပ်တွေရင်ဆိုင်နေရတဲ့ရှုံးနိမ့်မှုတွေဟာတော်လိုင်းတပ်တွေကိုပြည်ပနိုင်ငံတွေကပေးတဲ့လက်နက်နည်းပညာနဲ့ရိတ်ခါတွေကြောင့်ဖြစ်တယ်လို့အာဏာသိမ်းစစ်ကောင်ဆောင်မင်းအောင်လှိုင်ကဒီကနေ့ဩဂုတ်လ9ရက်နေ့မှာရုံမြင့်တန်ကြားမိကွန်းကနေဆွဆွဲပြောဆိုလိုက်ပါတယ်။ဗန်နိုင်ငံဆိုတာကိုတိကျကျပြောဆိုတာမရှိပေမဲ့အိန္ဒိချင်းတရုတ်နဲ့ထိုင်းနယ်စပ်တွေကရှားတဲ့လက်နက်တွေကြောင့်သူ့ရဲ့တပ်တွေအထိနာနေတယ်လို့ဝန်ခံခဲ့ပါတယ်။ပြည်ပနိုင်ငံအချို့ဟာလက်နက်ကင်တောင်းကြသူတွေနိုင်ငံရေးသဘောထားကွဲလွတ်သူတွေကအချက်ပဲလမ်းစဉ်ဆောင်ရွက်နေကြတဲ့အဖွဲ့အစည်းတွေကိုငွေကြေးရရှိအောင်အဆသောရရှိအောင်စီးပွားရရှိအောင်လက်လက်ခရိုင်မိကြောက်ရရှိအောင်ဤပညာများရရှိအောင်အုပ်ချုပ်ထပ်ပေါ်မှုအခွင့်အလမ်းများရရှိအောင်လုပ်ဆောင်လေရှိပြီးကူညီပေးလက်ရှိတာကိုလည်းတွေ့ရပါတယ်။ချမ်းပြည်နယ်မြောက်ပိုင်းကကိုကန့်ဒေသနဲ့လာရှုမြို့တို့ကိုသိမ်းပိုက်ထားတဲ့ကိုကန့်တပ် MNDA အသုံးပြုခဲ့တဲ့ drone တွေ short tight drone တွေဟာကိပပညာရှင်တွေရဲ့အကူအညီနဲ့အစီအမြင့်ထားတဲ့လက်နက်တွေဖြစ်တယ်လို့စစ်ကောင်းဆောင်မင်းအောင်လှိုင်ကဆိုပါတယ်။ MNDA ရဲ့တိုက်ခိုက်ရေး drone တွေကိုပြင်ပကြီးစားနည်းပညာရှင်တွေကအကူအညီပေးကာအစီအမြင့်ထားတာလို့သူကဆွဆွဲထားပါတယ်။တရုတ်မြန်မာနယ်စပ်မှာရှိတဲ့ EO နယ်မြေအချို့မှာလက်နက်ခဲယံမိကျဆက်ယုံများတီထောင်ထားပြီးလက်နက်များခဲယံများဖောက်ခွဲရေးပစ္စည်းများထုတ်လုပ်နေတာကိုလည်းသိရှိရပါတယ်။အဲ့ဒီလက်နက်ဆက်ယုံတွေကထုတ်လုပ်တဲ့လက်နက်ခဲယံတွေကို PDF အမေရိကန်အကြမ်းဖက်သမားတွေနဲ့အခြား EU အဖွဲ့တွေကိုထောက်ပံ့တာတွေရောင်းချတာတွေပြုလုပ်နေတာကိုလည်းတွေ့ရှိရပါတယ်။လူကြိုးတက်ဖို့မြန်ကဖန်စီရံပြီးတဲ့လက်နက်တွေခဲယံအများစုဟာလည်းအဲ့ဒီဆဲုံမြန်ကထုတ်လုပ်တဲ့လက်နက်ခဲယံများဖြစ်တာကိုလည်းတွေ့ရှိရပါတယ်။ဒီလိုလက်နက်ခဲယံပြီးကြောက်ဆဲုံတွေတီထောင်နိုင်မှုဆိုတာတာမန်ချင်းတွေနဲ့မရနိုင်ပါဘူး။ငွေကြေးအင်အားနဲ့နှီးပညာအင်အားများစွာလိုအပ်တာဖြစ်တာကြောင့်ဒီဆက်ယုံတွေလက်ပတ်ဖို့ငွေကြေးနဲ့နှီးပညာအင်အားဘယ်နည်းကရရှိတာလဲဆိုတာကိုလည်းစစ်သွားမှလည်းဖြစ်ပါတယ် MNDA TNL အကြမ်းဖက်တောင်းကျောက်သူများနဲ့ဆက်ဆက်ဖို့တွေတုံနေတဲ့ဒရော့ဘုံတွေရွှတ်တဲ့ဒုံတွေဟာနှီးပညာအရအစစ်မြစ်တင်ပြင်ဆင်ထားတဲ့ပစ္စည်းများဖြစ်ကြောင်းလည်းတွေ့ရှိရပါတယ်သူတို့တုံးဆွနေတဲ့ဒရော့တွေဟာပြည်ပဈေးကွက်မှာဝယ်ယူရရှိနိုင်ပေမဲ့ဒါတွေကိုပြင်ပကြီးစားနှီးပညာရှင်များနဲ့ပူးပေါင်းပြီးနည်းပညာရအစစ်မြင့်တန်တာတွေတဲဘက်မှာပုံမအသုံးမဝင်အောင်ပြုပြင်ထားတာတွေကိုလည်းတွေ့ရှိရပါတယ်။ဒါအပြင်ကရင်မျိုးသားစီယုံ KNU ကစစ်တောင်းမြေဝမ်းမှာစစ်ပွဲတစ်ဆဖို့ပြင်ဆင်နေကြောင်း KNU တပ်မဟာ135တို့ပါဝင်တိုက်ခတ်မယ်လို့သတင်းရကြောင်းသူကညှိတွားခဲ့ပြီးထိုင်းနယ်စပ်ကရလာတဲ့လက်နက်တွေကိုသူတို့အသုံးပြုနေတယ်လို့သူကဆိုပါတယ်။သူတို့က PDF အမေရိကန်အကြမ်းဖက်အဖွဲ့တွေကိုအကြမ်းဖက်တင်နှံများတင်ကြလေ့ကျင့်ပေးတာတွေလက်တွေများတက်ဆင်ပေးတာတွေကိုပြုတ်လခဲ့ပြီးတော့မှကရင်ပြည်နယ်အတွင်းမှာရှိတဲ့လုံချွေးစခန်းတွေမိဘတွေကိုလည်းအင်အားသုံးတက်ခဲ့ခြင်းပါလွတ်ဆောင်လာခဲ့ကြပါတယ်။တရှိမှာလည်းကရင်ယူနေနဲ့တမဟာ1 3 5သုံးခုပူးပေါင်းပြီးစစ်တပ်မြစ်တဲ့ဝိုက်မှာတက်ကွန်မြတ်ဖော်ဆောင်နိုင်ဖို့အတွက်တရှိကရင်ယူဥက္ကဋ္ဌနဲ့စီးစူးစရုပ်တို့ကပူးပေါင်းကြံစည်ချက်ရှိတယ်ဆိုတဲ့သတင်းတွေကိုလည်းရရှိထားပါတယ်။သူရဲ့စစ်ကောင်စီတပ်တွေကိုထိနာစေဖို့ထိုးစစ်ဆင်နေတဲ့မြောက်ပိုင်းမဟာမိတ်၃ဘွဲ့ဖြစ်တဲ့ကိုကန့်တပ် MNDA ရခိုင်တပ် AA နဲ့တန်းတပ် TNLA ကချင်တပ် KIA ကရင်တပ် KNU ချင်းတပ် CNF KNY တပ်တွေဖြစ်တဲ့ KNDF KNPP အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့လက်နက်ကိုင်တပ် PDF တို့ကိုလည်းမင်းအွန်လိုင်းကအပြစ်ဖို့ခဲ့ပါတယ်စစ်ကောင်ဆောင်မင်းအွန်လိုင်းဟာဇူလိုင်လ22ရက်နေ့ကသူ့ကိုယ်သူယာယီတမရာလို့ကြေညာခဲ့ပြီးတဲ့နောက်အာဏာသိမ်းပြီးတဲ့နောက်ဖွဲ့စည်းခဲ့တဲ့စစ်ကောင်စီကို2025ခုနှစ်ဇန်နဝါရီလ31ရက်နေ့ထိတပ်တန်းတိုးထားပါတယ်။ယာယီတမရကြီးညာပြီးရတရပတ်နှစ်ပတ်ခန့်အကြာဩဂုတ်လ3ရက်နေ့မှာလာရှိုးမြို့ခြေဆိုင်အရှိမြောက်တိုင်းဂျာမခစစ်ဌာနချုပ်ဟာကိုကန့်တက် MNDA လက်အောက်ကိုကြာသွားခဲ့ပါတယ်။ဒါဟာမြန်မာစစ်တပ်မှာတမိုင်းဝင်ရှုံးနိမ့်မှုဖြစ်ပြီးစစ်တပ်တမိုင်းတစ်လျှောက်ပထမဦးဆုံးသောစစ်တိုင်းတစ်ခုလုံးစန့်ကျင်တော်လှန်သူတွေလက်အောက်ကိုကြာရောက်မှုလည်းဖြစ်လာခဲ့ပါတယ်။